အောင်အတွေးဆိုပြီးတော့ပေါ့နော်ကိုအောင်အမြင်ကိုအောင်အတွေးဆိုပြီးတော့ကျွန်တော်ကိုလူပုဂ္ဂိုလ်တယောက်ကနေပြီးတော့စာလေးတစ်စောင်ပို့ထားပါတယ်စာလေးတစ်စောင်ပို့ပြီးတော့ကျွန်တော်မေးထားပါတယ်ဘာမေးထားသလဲဆိုတော့ကိုအောင်ရေးတဲ့ဒီ2025ခုနှစ်မှာကျွန်တော်တိတိတသာသတိထားမိတာတခုကတဲ့ထိုင်းနိုင်ငံတွင်းမှာတဲ့ရွှေပြောင်းလူသမားတွေနဲ့ပတ်သက်ပြီးတော့ရွှေပြောင်းလူသမားတွေကြားထဲမှာပေါ့နော်ပွဲစားတွေကြီးစိုးနေတာတွေ့ရတယ်တဲ့ဒီအချက်ကိုတဲ့ကိုအောင်အနေနဲ့ဘယ်လိုမြင်သလဲဆိုပြီးတော့မေးထားပါတယ်ဟုတ်ကဲ့ဗျကျွန်တော်အနေနဲ့ကျွန်တော်ရဲ့ personally ကျွန်တော်တယောက်တည်းရဲ့အမြင်ကိုပြောပြရမယ်ဆိုလို့ရှိရင်တော့လွန်ခဲ့တဲ့2020ခုနှစ်မှာပေါ့နော်ကျွန်တော်ဗီဒီယိုလေးတစ်ပုဒ်လုပ်ထားတာရှိပါတယ်ဘယ်လိုဗီဒီယိုလေးလုပ်ထားသလဲဆိုတော့ကျွန်တော်ရဲ့ရည်ရွယ်ချက်ကလေးကိုကျွန်တော်ချပြခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ရည်ရွယ်ချက်ကထိုင်းနိုင်ငံအတွင်းမှာရှိတဲ့ကျွန်တော်တို့ရွှေပြောင်းမြန်မာအလုပ်သမားတွေကိုနော်တကယ်တရားဝင်မှန်မှန်ကန်ကန်နဲ့နော်ကိုမြန်မာရှင်းရှင်းနော်ခေါင်းပုံဖြတ်တာတွေနော်လူလဲကြတာတွေဒီအချက်တွေကိုပပျောက်သွားမှန်မှန်ကန်ကန်နဲ့အကျိုးဆောင်ပေးတဲ့လူတွေအများကြီးပေါ်ထွန်းလာဖို့လိုတယ်နော်ပြီးလို့ရှိရင်လည်းရွှေပြောင်းလုပ်သမားတွေနဲ့ပတ်သက်တဲ့တီကောင်းစရာဘိုးတုတတွေနော်ဇာတ်စာတမ်းတွေဥပဒေအကြောင်းအရာတွေလောက်ကန်အခွင့်အလမ်းနဲ့ပတ်သက်ပြီးရပိုင်ခွင့်တွေလုပ်သမားအခွင့်အရေးတွေဒီအကြောင်းအရာတွေကိုအမြဲတမ်းလို့တင်ဆက်ပေးနိုင်မဲ့သူတွေ volunteer လို့ခေါ်မှာပေါ့နော်အခမဲ့အကြံပေးပုဂ္ဂိုလ်တွေအများကြီးရှိလာဖို့လိုတယ်လို့ကျွန်တော်ပြောခဲ့ပါတယ်။ဘာဖြစ်လို့ပြောရလဲဆိုတော့မျိုးဆက်သစ် generation လိုချင်တာပေါ့နော်ကျွန်တော်တို့ရဲ့အထက်မှာတကယ် senior ကြတဲ့ရွှေပြောင်းလုပ်သမားရေးကိုအားသွန်ခွန်ဆိုင်လုပ်နေတဲ့သူတွေရှိတယ်အဖွဲ့အစည်းတွေရှိတယ်တကယ်စေတနာပါပါကိုကြိုးမရှာဘဲနဲ့လုပ်ပေးနေတဲ့အဖွဲ့အစည်းတွေရှိတယ်လူပုဂ္ဂိုလ်တွေရှိတယ်အလဲလက်ပိုင်းတွေကပဲဖြစ်ဖြစ်အသက်အရွယ်အပြင်အသက်ကြီးပိုင်းတွေကပဲဖြစ်ဖြစ်တကယ်ဆရာကြတဲ့သူတွေရှိပါတယ်ကျွန်တော်တို့ဆိုလို့ရှိရင်လည်းလူငယ်ပါပဲเนาะလူငယ်ပြီးကျွန်တော်တို့လည်းတတ်နိုင်သလောက်ထိုင်းနိုင်ငံမှာရှိနေစဉ်ခါလပေါ့เนาะကျွန်တော်တို့စွမ်းသလောက်ကိုမြန်မာနိုင်ငံသားတွေအတွက်တီကောင်းစရာလေးတွေကျွန်တော်တို့ပြောပြပေးတယ်တင်ဆက်ပေးတယ်အဲ့တော့မျိုးဆက်သစ် generation တွေလိုချင်တယ်ဆိုပြီးတော့ကျွန်တော်တို့ပြောပြခဲ့တယ်ရွှေပြောင်းလုပ်သမားရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကတချို့အရာလေးတွေချပြခဲ့တယ်ပေါ့စားစံလုံးပုံလုံနည်းလေးတွေเนาะအချက်လက်ကလေးတွေချပြခဲ့တယ်တက်ကြီးပိုင်းတွေကအသက်ကြီးလာတဲ့ပြိုင်နဲ့အဆုတ်ဘက်ကိုသွားတယ်နောက်တစ်ချိန်မှာသူတို့ကဒီအလုပ်တွေကိုမလုံးနိုင်တော့ဘူးဆိုလို့ရှိရင်မျိုးဆက်သစ် generation ကျွန်တော်တို့လိုလူငယ်တွေဟလာထိုင်းနိုင်ငံမှာအများကြီးပေါ်ပေါက်လာပြီးတော့မှဒီလို social media တွေပေါ်မှာပေါ့ TikTok platform တွေမှာပဲဖြစ်ဖြစ် YouTube တွေပေါ်မှာပဲဖြစ်ဖြစ် Facebook ပေါ်မှာပဲဖြစ်ဖြစ်မှန်မှန်ကန်ကန်နဲ့အကျိုးဆောင်ပေးတာတွေလောက်ကင်ဆောင်ရွက်ပေးတာတွေအသိဉာဏ်ဘိုးတုတတွေပြောပြပေးတာတွေเนาะအဲ့ဒါတွေကိုကျွန်တော်တို့လိုချင်တယ်ရှိလိုက်ရင်ကောင်းပါပဲဆိုပြီးကျွန်တော်ပြောခဲ့တယ်အဲ့မှာတော်တော်လေးလည်းရှိပါတယ်အဲ့မှာကျွန်တော်ဘာလို့သတိသွားပြီးတော့ထားမိတယ်လဲဆိုတော့တချို့ပွဲစားလောကတွေဝင်လာကြတဲ့သူတွေအများကြီးတွေ့ရတယ်ပေါ့နော်ဝင်လာကြတယ်တချို့ကမှန်မှန်ကန်ကန်နဲ့ကိုရှေ့ဆုံးပြစ်ပြီးတော့လေ့လာတယ်ဝင်လာကြတယ်မှန်မှန်ကန်ကန်နဲ့လုပ်ပေးကြတယ်တချို့ကျတော့အဲ့လိုမျိုးမဟုတ်ဘူးဗျသူတို့ကဘာကိုကြည့်ပြီးတော့ဝင်လာလဲဆိုတော့ငါတို့ပွဲစားလုပ်လို့ရှိရင်ချမ်းသာမှာပဲဆိုတဲ့အတွေးနဲ့ဝင်လာကြတာပေါ့နော်ငါတို့ပွဲစားလုပ်လို့ရှိရင်ချမ်းသာမှာပဲဆိုတဲ့အတွေးနဲ့လောဘနဲ့ဝင်လာကြတဲ့သူတွေများပါတယ်အခု2025ခုနှစ်မှာကျွန်တော်အများကြီးတွေ့ရတာပေါ့နော်စကားပုံလေးနဲ့တစ်ခုပြောပြမယ်နော်ဟယ်လိုကိုရေးတဲ့မင်္ဂလာပါတဲ့ကျွန်တော်ထိုင်းကိုတက်ချင်လို့တဲ့ခေါ်တင်ပေးလားဗျာတဲ့ဟုတ်ကဲ့ပါတင်ပေးပါတယ်ပေါ့โอเคစာအုပ်လေးလုပ်ခဲ့ပါညာတရကနေကြကွာစီပေါ့โอเคထိုင်းအောင်ရောက်လာပြီတပတ်ပြည့်တဲ့ခါကျတော့အားလုံးပဲမင်္ဂလာပါကျွန်တော်လည်းဘတ်တင်လို့ရပါတယ်ဆိုတာမျိုးပေါ့နော်အဲ့တော့ဟာဝေါဘယ်လိုဖြစ်တာလဲပေါ့ဟုတ်တယ်ကိုတဲ့ကျွန်တော်ထိုင်းမှာတဲ့တခြားအလုပ်ကလည်းကျွန်တော်သိမလုပ်တတ်ဘူးတဲ့အဲ့တော့ကျွန်တော်ကတဲ့မြန်မာပြည်မှာဆိုလို့ရှိရင်လည်းကျွန်တော်ကတဲ့ sales marketing လုပ်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်ထိုင်းမှာလဲတဲ့အဲ့တော့ကျွန်တော်ပွဲသားပဲလုပ်တော့မှကိုရေးတဲ့အဆင်ပြေတယ်တဲ့ဟာโอเคပါကောင်းပါတယ်ပေါ့အဲ့မှာလောဘနဲ့ဝင်လာတဲ့သူတွေကဘာသွားတွေ့ရလဲဆိုတော့လက်ရှိထိုင်းနိုင်ငံမှာရှိနေတဲ့ဥပဒေတွေကိုစိတ်ဝင်စားတော့မလေးစားတော့ဘူးလှုပ်ရှင်တာလှုပ်တယ်နော်ဖွင့်ကျင်တဲ့ဈေးနဲ့ဖွင့်တယ်
respect ထားရမယ်ဆိုတာတွေမရှိတော့ဘူးနော်ဖြူပြောင်းလို့သမားတွေကြားထဲမှာငါတို့ဘလို့ခေါင်းပုံဖြတ်ရမလဲဘလို့ဖြန်ကြရမလဲဆိုတဲ့အတွေးတွေအများကြီးနဲ့ဒီလောကထဲမှာလှုပ်ရှားနေကြတာအများပါတယ်နော်ဒီလိုပြောတော့ကိုအောင်ကမနာလိုစိမ့်နဲ့ပြောတယ်လို့ထင်လိုက်မယ်နိုးပါကျွန်တော်တို့ရဲ့တမိုင်းကြောင်းတွေကိုပြန်လှန်ကြည့်ပါကျွန်တော်အသက်30ပါကျွန်တော်ဒီစာတန်းလောကတွေကိုရောက်လာခဲ့တာဟာဆိုလို့ရှိရင်9နှစ်တာကာလရှိပါကျွန်တော်တဲ့စီနီယာကြားတဲ့သူတွေအများကြီးရှိပါတယ်နော်အမြဲတမ်းလဲကျွန်တော်တို့က respect ထားပြီးသားပါ respect ထားပြီးတော့မှပဲအမြဲတမ်းပြောလေးရှိပါတယ်နော်မြည်သူတူဦးတယောက်ကိုမှနစ်နာလိုစေတဲ့စိတ်နဲ့တိုက်ခိုက်ပြောဆိုပုတ်ခတ်ခြင်းမရှိခဲ့ပါဘူးနော်အဲ့တော့ခုနစကားလေးပြန်ဆက်ကြရအောင်ဘလို့မြင်လဲဆိုတော့ကျွန်တော်တို့ဖြစ်စီချင်တာကလက်ရှိထိုင်းဆိုရနေပြီးတော့ဝတ်ပါမင်းတစ်နှစ်စာဘယ်လောက်ချမှတ်ထားသလဲဗီဇာတစ်နှစ်စာဘယ်လောက်သတ်မှတ်ထားသလဲအစိုးရကိုသွင်းစေโอเคဝတ်ပါမင်း2နှစ်စာအခုတက်တန်းတိုးတဲ့သူတွေအနေနဲ့1900ပေးရတယ်ဗီဇာအနေနဲ့ကျွန်တော်တို့တွက်လုံးသားဗီဇာခေါ်ဗီဇာလို့ခေါ်တာပေါ့နော်အဲ့တော့ဗီဇာတက်တန်းနေတိုးဖို့အတွက်ကိုအစိုးရသတ်မှတ်ဈေးရဆိုလို့ရှိရင်900ဘတ်ပဲပေးရတယ်ဒီအချက်တွေကိုကြည့်ချင်းအပြင်အားလုံးကတော့အကျိုးမြတ်လိုချင်လို့ကွဲစားလုပ်ကြတာပဲလीနော်ကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲလောဘစိတ်နဲ့ဝင်လာတဲ့သူတွေကတော့ဒီနေရာမှာသူတို့ကတက်တန်းတိုးကားတွေကို1000ခွဲဆိုပြီးတော့လဲကောက်ကြတယ်13000ဆိုပြီးတော့လဲကောက်ကြတယ်18000ဆိုပြီးအများဆုံးပေးရတဲ့သူတွေလည်းရှိတယ်တခိကြီးတော်တော်လေးဆူဆူဝါးဝါဖြစ်ခဲ့ပါသေးတယ်ဗတ်တွေရိုက်ခဲ့တာပေါ့နော်ကျွန်တော်ကို၌လည်းပဲတထေးတယောက်ရဲ့လက်အောက်မှာအလုပ်လုပ်ခဲ့စဉ်ကကျွန်တော်ကိုယ်တိုင်မလွန်ဆန်နိုင်ဘဲနဲ့သူတို့ရဲ့ချမှတ်တဲ့လမ်းစဉ်တိုင်းလုပ်ပေးခဲ့ရတာတွေရှိတယ်ဈေးအစမတန်နေတောင်းပြီးတော့မှလုပ်ပေးခဲ့ရတာတွေရှိတယ်ဒါမဲ့ကျွန်တော်တို့မှန်မှန်ကန်ကန်လုပ်ပေးခဲ့တယ်ကုန်ကြစည်ဒီလောက်ရှိတယ်ဝန်ဆောင်ကဒီလောက်ရှိတယ်ဥမွေလင်းလင်းပြောပြီးတော့မှလုပ်ပေးခဲ့တာမျိုးတွေပေါ့နော်လွယ်တဲ့စာသဏ္ဍာန်တွေကိုလည်းပေးခဲ့တာရှိတယ်အဲ့တော့ဒီလောကအကျယ်တဝင်းပြောရလို့ရှိရင်တော်တော်လေးရှုပ်ထွေးပါတယ်တရားရာဂိုင်တော့အပြစ်ကင်းစင်တယ်ဆိုတဲ့အကျိုးဆောင်ကိုယ်စားလှယ်ပွဲစားမြည်သူတူတယောက်မှမရှိပါဘူးခင်ဗျတချို့ကတော့နာမည်ကောင်းဆယ်ပြီးတော့ပြောတာပေါ့လေနော် marketing နေစင်းတယ်နော် social influencer တွေနဲ့ marketing စင်းတယ်နော်ရွှေပြောင်းလူသမားကြီးကိုထဲထဲဝင်လုပ်တယ်မှန်မှန်ကန်ကန်လုပ်တယ်နော်အဲ့တော့နီးအမျိုးမျိုးနဲ့လုပ်ကြတာပေါ့လေနော်မကောင်းတဲ့အချက်ကတော့ဈေးအစမတန်ယူပြီးတော့တကယ်မလုပ်ပေးဘဲနဲ့ရှောင်ပြေးသွားတဲ့လက်တလုံးကြားတနတ်စားညံလှုပ်သွားတဲ့ပွဲသားတွေကတော့ဒါကတော့မကောင်းဘူးပေါ့ဗျာများသောအားဖြင့်ဒါတွေကကြုံတွေ့ရတာပါနှစ်စဉ်နှစ်တိုင်းလိုမျိုးကျွန်တော်ရှိခဲ့တာဖြစ်ပါတယ်အဲ့တော့သူတို့တွေကဘလို့လူတွေကိုပြစ်မှတ်ထားတယ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာရှိတဲ့စက်ရုံလူသမားတွေသောက်လုပ်ရေးလူသမားတွေနော်တကယ်ရွှေပြောင်းလူသမားကြီးကိုဘာမှနားမလဲဘူးစားစရန်အကြောင်းဆိုလို့ရှိရင်နားမလဲတဲ့သူတွေကိုပြစ်မှတ်ထားပြီးတော့လှုပ်လို့ရှိကြတယ်ထိုင်းစကားမတတ်တဲ့သူတွေနော်ထိုင်းနိုင်ငံဘန်ကောက်မြို့နဲ့ဝေးတဲ့နယ်စပ်တွေမှာတန်ကြဝါလို့ခေါ်တာပေါ့မြို့ပြင်တွေမှာနယ်တွေမှာလှုပ်တဲ့လူသမားတွေကိုအဓိကပြစ်မှတ်ထားလို့ရှိကြတယ်ပြီးရင်တချို့စားစရန်အကြောင်းကိုဘာမှနားမလဲတဲ့တထေးတွေကိုပြစ်မှတ်ထားလို့ရှိကြတယ်နော်ဒီနေ့ခေတ်မှာကျွန်တော်ဒွန်တွဲပြီးတော့ပြေးမြင်တာ2ယောက်ရှိတယ်2ယောက်ဆိုတာလူပုဂ္ဂိုလ်ကိုပြောတာမဟုတ်စာရွက်စာတမ်းလောကကိုတကယ်ထဲထဲဝင်နဲ့ professional ကြဥပဒေလမ်းကြောင်းနဲ့အညီဈေးနှုန်းလဲလက်ရှိထိုင်းနိုင်ငံအတွင်းမှာဒီစာရွက်စာတမ်းတွေကိုတရားဝင်အကျိုးဆောင်ပေးနေတဲ့ကုမ္ပဏီတွေနဲ့ဒန်းတူနော်ဈေးနှုန်းအားလုံးနဲ့ level တိုင်းညှိပြီးတော့မှနော်အကျိုးမြတ်ယူတယ်မယူတာမဟုတ်ဘူးနော်တကယ်ကိုထဲထဲဝင်နဲ့မှန်မှန်ကန်ကန်လုပ်ပေးနေတဲ့သူတွေရှိတယ်တကယ်ကို strategy ကြနော်စားစာတန်းကိုတကယ်ပိုင်နိုင်နဲ့လုပ်ပေးတဲ့သူရှိသလိုတချို့ကြတော့လေဒီလောကတဲကိုဝင်လာတယ်နေရာတစ်ခုရကျင်တာဖြစ်တဲ့အတွက်ဘာတွေလုပ်တယ်လဲဆိုတော့ marketing ကိုဘလူးစီးပြီးတော့လုပ်ကြတာများတယ် marketing ကိုဘလူးစီးပြီးလုပ်ကြတယ်လဲဆိုတော့ဘယ်လိုပြောမလဲအောက်ဈေးနဲ့တိုးကြတဲ့သူတွေပေါ့နော်အောက်ဈေးနဲ့တိုးကြတယ်သူများက9000ယူတယ်ဆိုရင်သူတို့က4900နဲ့လုပ်တယ်ဒီလိုမျိုးပေါ့ဒါတော့သူတို့ရဲ့ marketing ဝင်တိုးတဲ့အကွက်ပေါ့နော်အဲ့ဒီမှာတချို့
အမိုက်ကလေးတွေပါလာတာတွေ့ရတယ်ဘလို့အမိုက်တွေပါလာတာတွေ့ရတယ်လဲဆိုတော့ဒေးရှိုတာကိုဗန်းပြတယ်နော်တချို့ဆယ်လီတွေကရှိတယ်တချို့အဆိုတော်တွေကရှိတယ်တချို့ TikTok ဆယ်လီတွေတချို့ social influencer တွေရှိတယ်နော်တချို့ streamer တွေရှိတယ် game streamer တွေပေါ့နော်မီးမောင်းတော့မထိုးပြတော့ပါဘူးနာမည်တွေပါရတော့မပြောတော့ပါဘူးနော်အဲ့ဒါတွေကိုသူတို့သုံးကြတယ်နော်အဲ့မှာတချို့ social influencer တွေနာမည်ပြတ်သွားတာတွေရှိတယ်တချို့ streamer တွေနာမည်ပြတ်သွားတာတွေရှိတယ်ဘာလဲဆိုတော့လူတယောက်ကသူတို့ကိုငှားလိုက်တယ်အကိုကြီးကျွန်တော်ရဲ့ company ကျွန်တော်ရဲ့အလုပ်အတွက်ကိုကျွန်တော် marketing ဆင်းနေတယ်နော်အခုကျွန်တော်ဘယ်လောက်နဲ့ငှားမယ်ဗျာဥပမာပတ်1000နဲ့ငှားမယ်ပေါ့ကျွန်တော်ဒီဗီဒီယိုလေးရိုက်ပြီးကျွန်တော် company ကြော်ညာပေးပေါ့ okay တကယ်ဖြစ်ခဲ့တာနော်လုပ်ပေးလိုက်တယ်ဥပမာလူကြီးထောင်ကနန်းလောက်ရသွားတယ်ပေါ့ဒီစားစံလုပ်တဲ့နေရာမှာအဲ့မှာဘာသွားတွေ့ရလဲဆိုတော့စားစံတွေကိုပြီးဆုံးအောင်မလုပ်ပေးခဲ့ဘူးနေလစ်တော်၎င်းနော်ဘောတော်50တင်တာတော်၎င်းတိုးလို့တန်လန်းနဲ့ထားခဲ့တာဗျာရှင်းရှင်းပြောရလို့ရှိရင်ဒီလူသမားတစ်ယောက်ကနေစားစံအစုံရတဲ့အထိ passport visa ရတာတွေဘိုင်အောင်ကဲရိုက်တာတွေ work permit ဘိုင်အနုမှတ်ထွက်တာတွေဘိုင်အနုမှတ်စာရွက်ထဲမှာဒီ passport information အချက်လက်တွေတွားပြီးတော့ဂျဟန်ငါမှာ update တင်ပေးတာစတဲ့အဆင့်တွေကိုသူတို့မလုပ်ပေးခဲ့ဘာလုပ်သွားလဲဆိုတော့ငွေတို့ကြီးပိုက်ပြီးတော့လစ်သွားအောင်ကိုရီးယားတက်သွားတာတို့စင်ကာပူထွက်သွားတာတို့နော်တတိယနိုင်ငံကူးသွားတာမျိုးတွေမြန်မာပြည်ပြန်သွားတာမျိုးတွေအဲ့မှာဘာကြံခဲ့လဲဆိုတော့နာမည်ကောင်းခံပြီးတော့မှသူ့ရဲ့ social influencer ဆိုတဲ့ power သုံးပြီးတော့မှ marketing ဆင်းပေးခဲ့တဲ့သူကအဲ့မှာတိုင်ပတ်ရောလေ၅ပါးတွေမှောက်ရောကြုံရတဲ့ပြဿနာပေါ့နော်အဲ့တော့ဒီနှစ်မှာလည်းပဲဒီလိုပဲတွေ့ရပါတယ် social influencer တွေကိုသုံးတယ် TikTok ဆယ်လီတွေသုံးတယ်ဘာညာတာကကြာကွာစီပေါ့အဲ့လိုသုံးပြီးတော့မှတကယ် strategy တက်ကြနဲ့သူများစီမှာမရတဲ့အခွင့်အရေးတွေကိုသူတို့ပေးပြီးတော့မှလောက်ကြတဲ့သူတွေလည်းရှိပါတယ်နော်အဲ့တော့ကျွန်တော်အမြင်လေးပြောရမယ်ဆိုလို့ရှိရင်တော့2025ခုနှစ်မှာပွဲစားတွေအများကြီးပေါ်ထွက်လာတာတွေ့ရတယ်။ထိုင်းကိုရောက်တာ3ရက်4ရက်မြောက်နေမှာပွဲစားဖြစ်သွားတယ်ဆိုတာမျိုးပေါ့။နော်ဒါထားပါ။ကျွန်တော်အမြင်ပြောရလို့ရှိရင်များလာတာကောင်းတယ်။ဒါပေမဲ့မကောင်းတာကတော့ဖြန်ကြတာမကောင်းဘူးပေါ့နော်။ဈေးကွက်ဖြတ်တာမကောင်း။ marketing ဖြတ်တာမကောင်း။ကျွန်တော်အခုလိုပြောတော့ကျွန်တော်တို့စီးပွားရေးထိခိုက်လို့လားလို့မေးရင် no ပါ။ကျွန်တော်ကိုအောင်ကဒီဇိုင်းမတ်နဲ့ကျွန်တော်ပေးနိုင်တဲ့ service ကိုအကောင်းဆုံးကိုပေးပြီးတော့မှကျွန်တော်တို့လုပ်ပေးခဲ့တာဖြစ်တယ်ကျွန်တော်နဲ့ဝန်ဆောင်မှုရယူထားတဲ့သူတွေအားလုံးကိုမေးကြည့်ပါဟုတ်ပြီနော်ဟောဒါကြုံတုံးလေးကြော်ညာဖြတ်ဝင်တာပေါ့တချို့ကတွေးပါလိမ့်မယ်ကျွန်တော်ဗီဒီယိုကြည့်ပြီးတော့ဟောမင်းကဒီလိုတွေပြောနေမှာတော့အဓိကအဲ့ဒါမင်းစီဝါရုပ်တုံးနဲ့ထိုးတဲ့လူရှိနေလို့ထင်ပါလိမ့်မယ် no ပါအဲ့ဒီလိုမျိုး thinking ရှိတယ်ဆိုလို့ရှိရင်အဲ့ဒီလူကမပြောတော့ပါဘူးဒါပါတော့နော်မရှိပါဘာလို့ဆိုတော့ကျွန်တော်ဖောက်တဲ့လမ်းကြောင်းကျွန်တော်ကိုယ်တိုင်သွားပြီးပြီကျွန်တော်တို့လမ်းဖောက်ခဲ့တယ်ဖောက်တဲ့လမ်းမှာလည်းသူများတွေပါရှောက်လို့ရအောင်ကျွန်တော်တို့က marketing ဆင်းခဲ့ပေးပြီးသား knowledge ပေးခဲ့ပေးပြီးသားအဲ့ဒီလိုလေးပေးခဲ့လို့လည်းပဲနောက်ကနေပြီးတော့ပွဲစားလောကတွေဝင်လာတဲ့သူတွေကအတားလေးလက်ချိုသင်းဝင်လာခဲ့ကြတာများပါတယ်နော်ကျွန်တော်လည်းဘာကောင်မှမဟုတ်ပါဘူးဆရာကြီးလည်းမဟုတ်ပါဘူးအဲ့တော့ကျွန်တော်ပို့လာတဲ့စာတစ်စောင်မေးခွန်းလေးကိုကျွန်တော်ပြောပြရပါအဲ့တော့ကောင်းလားဆိုတော့ကောင်းပါတယ်ဘလို့လူတွေအတွက်ကောင်းတယ်လဲဆိုတော့ဒီ2025ခုနှစ်မှာကျွန်တော်တတိထားမိတာတခုကဈေးနှုန်းတွေအောက်ကိုအများကြီးကျလာခဲ့ဘာဖြစ်လို့လဲဆိုတော့ပွဲစားလောကတွေကိုရှေ့ဆုံးပစ်ပြီးတော့ဝင်ကြတဲ့သူတွေပေါ့နော်ရှေ့ဆုံးပစ်ပြီးတော့ဝင်ကြတယ်ဝင်တဲ့အခါမှာသူတို့ကနာမည်မရှိသေးဘူးနာမည်မရသေးဘူးပေါ့ဗျာအဲ့တော့နာမည်မရသေးတာဖြစ်တဲ့အတွက်သူတို့ကဘယ်လိုနည်းနဲ့ဝင်တိုးရလဲဆိုတော့အချိုကြိုက်တဲ့လူအချိုကျွေးရမှာပေါ့ဟုတ်လားအဲ့တော့အချိုကျွေးပြီးဝင်ကြတာများပါတယ်နော်ဈေးနှုန်းတွေချပြီးတော့ဝင်လာကြတယ်နော်တခြားအထူး package အနေနဲ့10ရောက်လာရင်တယောက် free ပုံစံမျိုးတွေနော်ဒါမှမဟုတ်လို့ရှိရင်လည်းဗိုက်ရိုက်လို့ရှိရင်ဘယ် process ရောက်လို့ရှိရင် refund အနေနဲ့surprise key 900ဘတ်ပေးတာမျိုးတွေသိရမလား
အဲ့လိုမျိုးတွေဝင်တိုးကြတာများတယ်ရှိပါတယ်ပြီးရင်လည်းသူတို့ဒီမှာဘက်လာတင်လို့ရှိရင်အင်ကြီးတစ်ထည်လက်ဆောင်ပေးမယ်တို့ဟာလာအုတ်ထုတ်တစ်လုံးလက်ဆောင်ပေးမယ်တို့ဖုန်းတစ်လုံးကန်ဆန်းမဲဖောက်ပေးမယ်စသည်အဖြစ်ပေါ့ဗျာ marketing စီးညာတာများပါတယ်အဲ့တော့ကျွန်တော်အနေနဲ့အဲ့ဒါတွေကိုအမြင်ပြောရမယ်ဆိုရင်ကောင်းလားဆိုရင်ကောင်းတယ်ဘာလို့ကောင်းလဲဆိုတော့ဈေးနှုန်းသက်သာတယ်တိကျတယ်မှန်ကန်နိုင်နော်အချိန်နဲ့အခါနဲ့အမိကျွန်တော်တို့စားစာတန်းတွေကိုလုပ်ပေးနိုင်တယ်ဆိုတာမျိုးကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်သားတွေအတွက်ကောင်းလာတယ်ဘာဖြစ်လို့ကောင်းလာလဲဆိုတော့နေရာတိုင်းမှာပွဲစားတွေရှိလာနေရာတိုင်းမှာပွဲစားတွေစားစာတန်းအကျိုးဆောင်တဲ့ကုမ္ပဏီတွေရှိလာတာဖြစ်တဲ့အတွက်တွာလာရလွယ်ကူလာတယ်လုပ်ရတာလွယ်ကူလာတယ်ဥပမာကျွန်တော်တို့စမူစာခွန်မှာလည်းပွဲသားအယောက်100ရှိမယ်ဆိုလို့ရှိရင်စမူစာခွန်မှာလည်းရွှေပြောင်းလို့သမားအယောက်1000လောက်ရှိမယ်ဆိုလို့ရှိရင်စမူစာခွန်ကလူတွေကဘန်ကောက်လာကြရမလို့တော့ဘူးလေစမူစာခွန်ထဲမှာပဲလုပ်လို့ရတယ်တဘောကဘန်ကောက်မှာရှိတဲ့သူတွေကလည်းဘန်ကောက်မှာပွဲသားအယောက်1000ရှိရဆိုလို့ရှိရင်ရွှေပြောင်းလို့သမားအယောက်3သိန်းရှိတယ်ဆိုပါစို့အဲ့ဒီအယောက်3သိန်းကလည်းနယ်မှာရှိနေတဲ့ပွဲသားတွေတွားနေကြရမလို့တော့ဘာဖြစ်လို့လဲဆိုတော့တွားနေတဲ့ type ကအတူတူပဲဒီကုမ္ပဏီမှာလုပ်ရင်လည်းဒီဈေးနှုန်းပဲဟိုကုမ္ပဏီမှာလုပ်ရင်လည်းဟိုဈေးပဲအဲ့တော့ရွှေပြောင်းလို့သမားတွေကဘာကိုရွေးချယ်ကြလဲဆိုတော့ဝန်ဆောင်မှုပေးတဲ့ပုံကိုရွေးချယ်ကြတာဥပမာကိုအောင်ကိုယုံကြည်မှုရှိလို့ကိုအောင်လို့တာတိကျလို့ပြတ်သားလို့ကိုအောင်ကိုသဘောကျလို့ဆိုပြီးကိုအောင်စီမှာအလောက်အပ်တဲ့ပုံစံမျိုးပေါ့ကျွန်တော်ကတော့ဒီလူကိုကြိုက်တယ်ဒီလူပြောပုံဆိုပုံကြိုက်တယ်ဒီလူလို့တာတိကျတယ်ဒီလူလို့တာပြတ်သားတယ်ဒီလူကတော့ကုမ္ပဏီနဲ့ဟလာဒီလူကတော့တေချာမှန်ကန်လုပ်ပေးတယ်အဲ့လိုမျိုးပေါ့လူပုဂ္ဂိုလ်ရွေးချယ်သွားကြတာများပါတယ်အဲ့တော့မကောင်းတဲ့အချက်တွေကိုသတိထားမှာတော့ဖြန်ကြမဲ့ပွဲသားတွေသတိထားကိုယ်စလဲဂျားကန်တွေကိုသတိထားကိုယ်စလဲဂျားကန်ဆိုတာဒါကစာရစာတန်းကိုလုပ်ပေးတဲ့ကုမ္ပဏီဒါကကြတော့အဲ့ဒီစာရစာတန်းလုပ်တဲ့ကုမ္ပဏီမှာလုပ်တဲ့အလုပ်သမားပြောရင်တထေးရဲ့လက်ထောက်တထေးရဲ့လူယုံပေါ့တထေးရဲ့မန်နေဂျာတထေးရဲ့စကားပြန်ထားပါလို့သူကနေမှတဆင်တထေးကိုပြန်သွင်းတဲ့ဈေးသက်ရှိတယ်အဲ့တော့ तू ကတထေးစီကနေဈေးနှုန်းတစ်မျိုးယူထားတယ်တဆင့် तू ကနေဈေးနှုန်းယူလာတယ်တဆင့် तू ကနေတခါလက်ခွဲပွဲသားဆိုပြီးတော့တဆင့်ထပ်ပေးတယ် तू ကလည်းတခါနောက်ထပ်လက်ခွဲ agent ကိုယ်တည်းဆိုပြီးတော့ထပ်ပေးတယ်တချို့ကြတော့လေ तू ကိုနိုင်ကတထေးဖြစ်တယ် तू ကိုနိုင်ကဝန်ဆောင်မှုပေးနိုင်တယ် तू ကိုနိုင်ကနေကိုယ်စလဲဈေးထပ်ပေးတယ်အဲ့ဒီကိုယ်စလဲကနေမှတဆင့်သူ့အတွက်ဘလောက်ကြံအောင်ဆိုပြီးတော့ဥပမာဒီကုမ္ပဏီကိုတွင်းရတာဘတ်ငွေ6000ဆိုလို့ရှိရင် तू က9500ကောက်ဟုတ်ပြီနော်သူ့အတွက်1500စားမယ်အဲ့တော့ तू ကနေမှတစင်နောက်ထပ် agent လက်ခွဲလူချပေးခဲ့ငါ့ကိုအယောက်100ရှာရင်ငါမင်းတို့ဘယ်လောက်ပေးမယ်ဆိုတော့ तू က9500ကောက်တယ်ဆိုရင်နောက်လူကို तू ကနေပြီး8000နဲ့ကောက်ခိုင်းမယ်လူမျိုးတွေပေါ့အဲ့လူမျိုးတစင်ဂျားကန်လူတွေကိုတော့ကျွန်တော်တို့ကတတိထားဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့အရှိကတယောက်လွဲချော်သွားတာနဲ့နောက်ကလူတွေအကုန်လုံးကနားကားသွားရောဒီလိုမျိုးလေးတွေရှိတယ်အဲ့တော့ကောင်းပါတယ်ကျွန်တော်တို့ရွှေပြောင်းလို့သမားတွေအနေနဲ့ကတော့တတိထားဖို့လိုတာပေါ့လေနော်ခုနကျွန်တော်အရှိမှပြောခဲ့သလိုပဲကိုရွေးချယ်တဲ့လူပုဂ္ဂိုလ်ကိုရွေးချယ်တဲ့ကုမ္ပဏီကိုရွေးချယ်တဲ့အကျိုးဆောင်ဒါတွေကအဓိကအရေးကြီးတာဖြစ်ပါတယ်နော်2025ခုနှစ်မှာတော့ကောင်းဆုံးနေမြင်လာရတာတွေ့ရပါတယ်ဝမ်းသာပါတယ်ကျွန်တော်တို့နဲ့လည်းကြိုးစိုးပါတယ်ဘာဖြစ်လို့ဆိုတော့အရင်တော့ဆိုလို့ရှိရင်ကြားနေရတဲ့အတန်တွေကအဝေးမကြည့်ပါနဲ့2024ခုနှစ်12လပိုင်းလောက်မှာဗိုက်ရိုက်ပေးခဲ့တဲ့လုပ်ငန်းစဉ်အခုဒီနှစ်ဒီချိန်ထိ work permit ဘိုင်နိုမတ်ဆိုတာဘာမှမသိလိုက်ရတဲ့အများကြီးရှိပါတယ်เนาะဘာမှမသိလိုက်ရတဲ့သူတွေအများကြီးရှိပါတယ်အကိုကြီးကျမတို့ပွဲသားကတော့သွားပြီဘာမှမလုပ်ပေးခဲ့ဘူးဒီတိုင်းထားခဲ့ပြီးတော့ပြန်သွားပြီဆက်သွယ်လို့လည်းမရတော့ဘူးဆိုတာမျိုးတွေပေါ့ပြီးရင်ရှိသေးတဲ့ work permit စာစနန်းရအောင်ပဲရှိတယ်အကိုကြီးကျွန်တော်တို့တတိယကြောင်းအောင်ထုတ်ခိုင်းနေတယ်ကြောင်းအောင်ထုတ်ရတော့မယ်တဲ့ပြောတယ်ဟောဘက်ထဲကိုလက်ထဲကိုဗတ်ရတာမှစာရွက်ပူပူနွေးနွေးလေးရှိသေးတယ်နော်တတိပြောင်းခိုင်းနေပြီဆိုတာမျိုးပေါ့တချို့တတိပြောင်းတာကိုလူသမားတွေကိုမပြောဘဲနဲ့ကြမ်းအော့ကြီးသူတို့ဘာသာသူတို့ကုမ္ပဏီဘက်ကနေထုတ်လိုက်တာမျိုးတွေရှိတယ်နော်ဒီလိုမျိုးပြဿနာတွေလည်းကြုံရတာရှိတာပေါ့လေနော်အဲ့တော့ကျွန်တော်စီကိုမေးလာတဲ့မေးခွန်းပေါ့နော်ဒီ2025ခုနှစ်မှာပွဲသားတွေကြီးစိုးလာတာကိုအနေနဲ့ကိုအောင်အနေနဲ့အကောင့်ဆိုးလေးဘယ်လိုမြင်သလဲလို့မေးရင်တော့ကောင်းတဲ့ပွဲသားတွေလည်းရှိသလိုမကောင်းတဲ့ပွဲသားတွေလည်းရှိပါတယ်အဓိကကျွန်တော်တို့ကရွေးချယ်မှုမှန်ကန်ဖို့ပဲလိုအပ်တာဖြစ်ပါတယ်ခင်ဗျနော်ပြီးရင်နောက်တစ်ခုကျွန်တော်တို့ရွှေပြောင်းလို့သမားတွေအနေနဲ့တတိထားမဲ့အချက်လက်ကကြတော့ကိုယ်ပိုင်တထေးနဲ့လောက်တာတွေအဲ့ဒီလူတွေတတိထားပြီးရင်နောက်တစ်ခုစက်ယုံ body set တွေကနေပြီးတော့လှုပ်ပေးတာတွေအဲ့ဒါတွေတတိထားဘာလို့တတိထားခိုင်းတာလဲဆိုတော့ကိုယ်ပိုင်တထေးနဲ့လှုပ်တဲ့သူတွေကတထေးကောင်းတယ်ဆိုရင်ပြဿနာမရှိဘူးတထေးမကောင်းတဲ့သူနဲ့တွားတွေ့ရင်ဘာပြဿနာတွားတွေ့တယ်လဲဆိုတော့
မကောင်းတဲ့တတိယဘယ်လိုလူမျိုးလဲဆိုတော့မိမိတို့ကိုစားဆန်တန် तू ကလှုပ်ပေးတယ် तू ပတ်စံထုတ်ပေးတယ်အဲ့တော့သူတို့ထွက်ပြေးမှကြောက်လို့ဆိုပြီးတော့စားဆန်တန်ရလာတဲ့အခါမှာမင်းတို့အလုပ်လို့ငါ့စီမှာပိုင်းနေပြဿနာဖြစ်ရင်ငါရှင်းမယ်ဆိုတာမျိုးပေါ့နော်သူတို့ရဲ့စားဆန်တန်ကိုတိတ်ထားလိုက်တယ်လက်ထဲကိုပေးမကင်ဘူးပေါ့ဗျာအဲ့တော့အလုပ်သမားကသူ့ထဲကနေပြီးတော့လားစင်စားဆန်တန်ဖို့ဆိုပြီးတော့ဖြတ်နေတာလာတိုင်းနီးပါပေါ့ပတ်သက်နေရတော့ဖြတ်နေတာပဲအလောက်ကလည်းတိတ်အဆင်မပြေရင်တော့အစတော့ OD လေးပါလေးရတယ်ပေါ့ဗျာနောက်ပိုင်းကျတော့ဒီလုံသမားတွေကမလုံနိုင်တော့အလုတ်ထွက်ရှင်နေတခြားနေရာကိုသွားခြင်းနေဆိုတဲ့အခါမျိုးမှာတတိတွေကစားဆန်တွေမပေးတာအဲ့လိုမျိုးတွေလည်းကြုံရတယ်အဲ့ဒါတွေတတိထားအဲ့တော့ကိုကစပြီးတော့တောင်းရမယ်နော်ပြီးရင်နောက်တစ်ခုစက်ယုံနေလုပ်ငန်းတွေမှာအလုပ်လုပ်တဲ့သူတွေစက်ယုံနေလုပ်ငန်းတွေကနေပြီးတော့ဘတ်တွေရိုက်ပေးတဲ့အခါမှာအစိုးရရဲ့တတ်မှတ်ထားတဲ့စီမင်းစည်းကမ်းနဲ့အလုပ်လုပ်နေတဲ့စက်ယုံတွေဆိုလို့ရှိရင်တော့အလုပ်သမားတွေကိုတိတ်ပြီးတော့ခေါင်းပုံဖြတ်လိမ့်မရှိဘူးလိုအပ်တဲ့စားစတန်းတွေပေးထားတယ်ဥပဒေမှာလည်းရွှေပြောင်းလုပ်သမားရဲ့စားစတန်းတွေကိုအလုပ်ရှင်တထေးတွေကနေတိမ့်ဆဲထားပိုင်ခွင့်မရှိဘူးဆိုတာဥပဒေပြဋ္ဌာန်းထားပြီးသားဖြစ်တယ်အဲ့တော့စက်ယုံလုပ်ယုံတွေမှာကြုံတွေ့ရတဲ့ပြဿနာအများစုကဘာလဲဆိုတော့အထက်ကလူကြီးတွေရဲ့ညွှန်ကြားချက်ပါဆိုတဲ့ခေါင်းစဉ်တွေပေါ့နော်စက်ယုံလုပ်ယုံထဲမှာရှိနေတဲ့ဝဏ္ဏတွေခေါင်းဆောင်တွေလီဒါတွေမြန်မာအလုပ်သမားယာရုအကြီးအကဲတွေကကိုယ့်ရဲ့အောက်လက်ငယ်သားမြန်မာလူမျိုးတွေရဲ့စီကနေပြီးတော့တဆင့်ခေါင်းပုံဖြတ်တာတွေပေါ့နော်ဥပမာစက်ယုံကနေပြီးတော့တတ်မှတ်ထားတဲ့တက်ယုံကတော့ဒီနှစ်မှာတော့ဝက်ပေါ်မီဖိုစက်ယုံကပေးပေးမယ်အလုပ်သမားတွေကိုတွင်းပေးမယ်ပေါ့သဘောကဗိုက်ရိုက်ပေးလိုက်တယ်ပုံကြားစီမရှိဘူးပေါ့အောက်ကလူတွေကဘာနားမလဲဘူးလေမသိဘူးလေအထက်ကညွှန်ကြားချက်အတိုင်းပဲဆိုတော့ဒီနေ့တော့စက်ယုံကနေပြီးတော့ဗိုက်ရိုက်ပေးမယ်တဲ့နာမည်စင်းတွေကောက်မယ်တဲ့မင်းတို့တယောက်9000သွင်းရမယ်တဲ့6000သွင်းရမယ်တဲ့ဒါမျိုးတွေပေါ့ဂျားတွေကနေဖြောင်းတာမျိုးတွေပြီးရင်နောက်တစ်ခုအဲ့လိုစက်ယုံလဲုံတွေမှာတချို့တွေရှိတယ်နော်ဒါကတော့ကိုမြန်မာလူမျိုးသုံးမကြတာပေါ့လေနော်ရွှေပြောင်းလုံသမားတွေရဲ့စားဆန်တန်းတွေကိုမပေးတာခုနလိုမျိုးတင်ဆက်ထားတာမျိုးတွေအဲ့ဒါမျိုးကြီးလည်းသတိထားပြီးရင်နောက်တစ်ခုကျွန်တော်ကတော့ဘသူ့ကိုကြိုက်လို့ပါခုနကျွန်တော်ပြောတဲ့လူပုဂ္ဂိုလ်ရွေးပြီးတော့ဘတ်တင်နေဆိုတဲ့သဘောပေါ့ TikTok ပေါ်မှာပဲဖြစ်ဖြစ် Facebook ပေါ်မှာပဲဖြစ်ဖြစ် YouTube ပေါ်မှာပဲဖြစ်ဖြစ်နာမည်ကောင်းရှိတယ်ယုံကြည်စိတ်ချရတယ်ဒီလူငါတို့ကတော့အလုပ်အပ်မယ်ဥပမာအနေနဲ့ကျွန်တော်ပဲနှိုင်းရှင်ပြပါမယ်ကိုအောင်စီမှာဗိုက်ရိုက်လိုက်တယ်အယောက်1000ပေါ့သဘောကအဲ့ဒီထဲမှာအယောက်200လောက်ကကိုအောင်ကြီးကျွန်တော်တို့ကတော့ဆက်ရုံတရုံမှာအလုပ်ရပြီအလုပ်ရပြီအဲ့တော့ကိုအောင်ကြီးကြောင်အောင်လေးထုတ်ပေးပါโอเคကျွန်တော်စီကနေပြီးတော့သားဆန်လုပ်ပေးလိုက်တယ်ကြောင်အောင်လေးထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တဲ့အခါမှာစက်ယုံတွေမှာသွားပြီးတော့အလုပ်လုပ်တယ်လုပ်တဲ့အခါမှာစက်ယုံတွေကနေပြီးတော့အပြင်မှာဗိုက်ရိုက်လာတာဖြစ်တဲ့အတွက်သူတို့စက်ယုံတွေမှာโอเคအလုပ်စမှတ်လက်ခံလိုက်တယ်အလုပ်သွားလုပ်တယ်နော်အလုပ်လုပ်တယ်โอเคအစမ်းသက်ကာလအနေနဲ့15ရက်တော်၎င်း1လတော်၎င်း2လတော်၎င်း3လတော်၎င်းအစမ်းခန့်ကာလတော်၎င်းပေါ့နော်3လတို့6လတို့ဒါမျိုးတွေပေါ့နော်အဲ့လိုမျိုးတွေအဲ့မှာဘာပြဿနာသွားတွေ့ရလဲဆိုတော့ဗိုက်ရိုက်တဲ့လူသမားတွေကတစ်ဖက်ပွဲသားနဲ့ဗတ်ဒီပါရလာပြီးတော့ဒီစက်ယုံမှာအလုပ်လုပ်လိုက်တယ်စက်ယုံကသူတို့ကိုမယုံကြည်သေးဘူးဒီလူသမားတွေကမြဲပါမလားအလုပ်ကိုတေးသေးရှားရှားလုပ်ပါမလားဆိုပြီးတော့အစမ်းခန့်ကာလမျိုးမှာသူတို့ကြမ်းခောက်ကိစ္စတွေမလုပ်ပေးထားဘူးနော်ကြမ်းခောက်ကိစ္စမလုပ်ပေးထားဘူးဆိုတော့အဲ့မှာပြဿနာသွားတွေ့တာတိတ်မကြသေးခင်ကမှပူပူနွေးနွေးလေးဖြစ်ပြက်သွားတဲ့အဖြစ်ပြက်တစ်ခုပေါ့နော်နေတစ်ခုကစက်ယုံတယုံမှာအလုပ်သမားထောင်ကနန်းနဲ့ရှိပြီးတော့အလုပ်သမားထောင်ကနန်းနဲ့ရှိပြီးတော့အလုပ်ဖြုတ်ခံလိုက်ရတဲ့ကိစ္စလေးပေါ့ဒီလိုမျိုးပေါ့တကယ်တမ်းကစက်ယုံကနေပြီးတော့တေးသေးချာချာပြောထားတာမျိုးရှိတယ်ဂျားရဲ့စကားပြန်ကနေပြီးတော့နားလဲအောင်မရှင်းပြတာမျိုးရှိတယ်တချို့အလုပ်သွားလုပ်တဲ့အခါမှာသူတို့ပြောတာအောင်နားမလဲတာရှိတယ်အလုပ်ရကျင်စောနဲ့သူများခါလက်မှတ်ထိုးလိုက်လက်ခံလိုက်အလုပ်စမှတ်လိုက်ဆိုတော့အဲ့ဒါမျိုးတွေပေါ့အလုပ်စမှတ်ခတွေအဆမတန်ပေးရတယ်ဟုတ်လားအဲ့တော့အဲ့လိုမျိုးလှုပ်ဖြုတ်ခံလိုက်ရတဲ့အခါမှာပြဿနာသွားတွေ့တာဗတ်သမားတွေပါလာပြီးတော့အဲ့ဒီဗတ်သမားတွေကဘာဖြစ်လဲဆိုတော့အလုပ်လဲပြုတ်သွားရောသူတို့ရဲ့စားစတန်းတွေကိုပြန်ပြီးတော့စစ်လိုက်တဲ့အခါမှာဘိုင်းကျောင်းကရက်60ကျော်နေပြီဒီစက်ယုံမှာလည်းပဲကြက်ခောက်ဆိုတဲ့တတိပြောင်းတဲ့ကိစ္စမလုပ်ပေးထားဘူးနော်ထွတ်လောင်ငန်လို့ပြောတာပေါ့ယာယီစမ်းသက်ကာလအစမ်းခန့်ကာလမှာလည်းပြန်ပြီးလှုပ်ဖြုတ်ခံလိုက်ရစက်ယုံကသူတို့2လပဲယူမယ်နော်
3လပဲယူမယ်နော်6လပဲယူမယ်နော်အဲ့မှာဂျားတွေကပွဲသားတချို့ကဘာပြောလဲဆိုတော့အားရအောင်ဒီစိတ်ဝင်ကတော့ကောင်းတယ်မင်းတို့ဘလောက်ထွက်တယ်လာသာထွက်မှန်းတယ်ဝတ်တဝတ်ကိုဘလောက်ရှင်းတယ်အိုဒီမှန်းတယ်ဘာညာပေါ့စမတ်ကြီးဘယ်နှထောင်ပေါ့ဒါဆန္ဒကိစ္စလည်းမပူရအောင်စိုက်ယုံကြည်နာမည်ကြီးပေါ့တဘောကမိုက်ရွှေပြောင်းလို့သမားတွေကိုအယုံသွင်းပြီးတော့လှုပ်သွင်းပေးခဲ့တာမျိုးတွေအခုလိုမျိုးပြဿနာဖြစ်လာတဲ့ခါကျတော့ဘိုင်းကျဲဟိုတွေတည်သွားတယ်ဘတ်တွေကဘာမှဆက်လုပ်လို့မရတော့ဒီလိုမျိုးကြုံသွားတဲ့ပြဿနာတွေပေါ့အဲ့တော့ဘာသတိထားမလဲဆိုတော့ဘတ်တွေရိုက်ပြီးတဲ့ကာလမှာလဲပဲကိုယ့်ရဲ့စာရွက်စာတမ်းကိုအလုပ်တစ်ခုလုပ်တဲ့အခါမျိုးမှာတထေးပြောင်းတဲ့ကိစ္စတွေပိုင်နိုင်လုပ်ဖို့ဒါတွေကိုကြံပေးခြင်းတယ်နော်အဲ့တော့ခုနကျွန်တော်အမြင်ပြောတဲ့ပွဲသားတွေများလာတာကောင်းတယ်ဆိုတဲ့အချက်မှာမကောင်းတဲ့အချက်ကအဲ့လိုမျိုးအလုပ်အပြောင်းရွှေ့ကာလတွေမှာစာရွက်စာတမ်းကိစ္စတွေကိုတာဝန်မယူပေးနိုင်တဲ့ပွဲသားတွေပါတယ်အဲ့ဒါဘာလဲဆိုတော့သူတို့ရဲ့ performance သူတို့ရဲ့ personal brand power ကိုသုံးပြီးတော့မှနော် marketing ကိုဆင်းပေးခဲ့တဲ့သူတွေသူတို့လည်းကျွန်တော်အနေနဲ့အကြံပေးခြင်းတာပေါ့သတိထားပါကိုလှုပ်လိုက်တဲ့အလုပ်တစ်ခုကြောင့်ကိုယ့်ရဲ့ personal brand image ထိခိုက်သွားမှာကိုလည်းသတိထားပါလူတယောက်ကိုကြော်ညာပေးလို့ရတယ်အကြံပေးလို့ရတယ်လမ်းညွှန်ပေးလို့ရတယ်ပြောပြပေးလို့ရတယ်ဒါပေမဲ့ကိုယ့်အတွက်လည်းမထိခိုက်အောင်တော့သတိထားစီခြင်းပါတယ်တချို့တာဝန်မြူတဲ့ကုမ္ပဏီတွေအများကြီးရှိရနော်ဟုတ်ပြီအဲ့တော့အဆုံးသတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်အကြံပေးခြင်းတာလေးတစ်ခုပေါ့ကျွန်တော်စီမှာဗိုက်ရိုက်တဲ့သူပဲဖြစ်တခြားသောထိုင်းနိုင်ငံမှာရှိတဲ့ passport visa work permit အကျိုးဆောင်ဘယ်သူဘယ်ဝါမည်သူမည်ပုဂ္ဂိုလ်ဘသူနဲ့ပဲလုပ်ကျွန်တော်တို့ရွှေပြောင်းလုပ်သမားတွေအားလုံးအနေနဲ့တတိထားပြီးတော့လုပ်ရမယ့်အချက်လုပ်ရမယ့်အချက်ကနံပါတ်1စာရင်းတင်ပြီး name list ကြလာရင် name list ရအောင်တောင်းဖုန်းလေးနဲ့နော်ဖုန်းလေးနဲ့ရော့ဓာတ်ပုံအဲ့လိုမျိုးရိုက်လိုက်တာမျိုးမလုပ်နဲ့သူတို့ရဲ့စီကနေပြီးတော့ PDF ပေါ့နော် file နော် PDF file ပုံစံတောင်းပြီးရင်ကိုယ့်ဖုန်းထဲမှာ file ကိုလည်းသိမ်းထားစာရွက်ကိုလည်းဖြစ်နိုင်မယ်ဆိုရင်သူတို့ရဲ့ကုမ္ပဏီတွေရုံးနေမှာကိုယ်တိုင်သွားတောင်းယူထားပြီးရင်အရေးကြီးဆုံးအချက်ကျွန်တော်တို့နောက်ဆုံး final အဆင့်လို့ခေါ်မှာပေါ့ immigration တောမောရုံးမှာသွားပြီးတော့အတလတ်လို့ခေါ်တယ်ဇီဝခံယူတာလက်ဝေလက်မသွားနှိပ်တာနော်ဘယ်ဘက်လက်လေးချောင်းညာဘက်လက်လေးချောင်းနှိပ်တယ်ပြီးရင်လက်မနှစ်ချောင်းနှိပ်တယ်ဓာတ်ပုံရိုက်တယ်ဟာလားလက်ပွေလေးနှိပ်ပြီးလို့ရှိရင်လက်ပွေနှိပ်ပြီးကြောင်းနော်လက်ပွေသိမ်းစီးပြီးကြောင်းတောမောရုံးကနေပြီးတော့ကျွန်တော်တို့ကိုအနုမတ်စာရွက်လေးဒါမှမဟုတ်လည်းနေလေးစာရွက်လေးဒါမှမဟုတ်လည်းဘောတော်90စာရွက်လေးပေါ့သူတို့တရွက်ပေးတယ်ကိုယ်တရွက်တစ်စိတ်တုံးထုပြီးသားလေးပြန်ပေးလိုက်တယ်အဲ့ဒီပေးလိုက်တဲ့စာရွက်ကိုလူချင်းမင်းတို့လက်ထဲမှာရောက်တဲ့အချိန်မှာဖုန်းနဲ့တခါတည်းစကန်ဖတ်ထားတချို့ပွဲစားတချို့ကုမ္ပဏီတချို့တထေးတွေကသူတို့ရဲ့လုပ်ငန်းစဉ်ဆောင်ရွက်တာမပြီးပြတ်သေးတာဖြစ်တဲ့အတွက်ဒီလက်ပွေနှိပ်ထားတဲ့စာရွက်မူရင်းကိုသူတို့ပြန်သိမ်းပါတယ်ကျွန်တော်ကိုယ်တိုင်၌လည်းပဲကျွန်တော်ပြန်သိမ်းတယ်ပြန်သိမ်းပြီးတော့မှစာရွက်စာတမ်းစုံသွားတဲ့အခါမှာကျွန်တော်ပြန်ပြီးတော့ပေးပါတယ်တချို့ပွဲစားအဲ့ဒါကိုမပေးဘူးဘာဖြစ်လို့မပေးတာလဲဆိုတော့သူတို့ဘိုင်အနုမှတ်ပေးထားတယ်ပြီးတော့အဲ့ဒီလက်ပွေနှိပ်ထားတဲ့စာရွက်မိတ္တူပေးထားတယ်တချို့ကပျောက်ပြက်သွားတယ်ပျက်စီးသွားတယ်ပြောမယ်ဆိုရင်အလုပ်သမားကိုစာရွက်စာတမ်းလုံလောက်အောင်မပေးထားတာတကယ်တမ်းဒီ work permit စာရွက်ဆိုတာခင်ဗျာမိတ္တူအဆောင်ရေး1000ဆွဲထားလဲ1000လုံးသုံးဝင်တယ်တချို့ကမူရင်းမပေးဘူးမိတ္တူပဲပေးတယ်ဆိုတာသူတို့ကစာရွက်မှာအဖြူမဲရှိတယ်နော်အဲ့ဒီအဖြူမဲမှာတချို့ကကာလာလေးနဲ့ပါတဲ့ဟာကိုမှမူရင်းလို့ထင်ကြတာမှားတော့မှားတယ်အတုအစစ်ခွဲခြားဖို့ဆိုတာကိုယ့်ရဲ့စာရွက်ထဲမှာပါလာတဲ့ကိုယ့်ရဲ့ work permit စာရွက်မှာပါလာတဲ့ information အချက်အလက်တွေတထေးနာမည်တွေအလုပ်ကိုင်ဌာနတွေနေရာတွေကိုယ့်ရဲ့နာမည်တွေဒါတွေကမှန်မှန်ကန်ကန်ရှိရလား QR code ကလေးပါတယ်စကန်ဖတ်ကြည့်လိုက်တဲ့အခါမှာဂျဟာငံရုံးရဲ့ website မှာကိုယ့်ရဲ့ data အချက်အလက်ကသူတို့တရားဝင်စာရင်းသွင်းထားတာကြလာသလားဆိုတာမျိုးစစ်ရအဲ့ဒါမပေါ်ဘူးဆိုရင်တော့အတုပေါ့ဒါကိုပဲစစ်ရမှာအဖြူမဲကြည့်ပြီးတော့မှအတုအစစ်လို့ခွဲခြားလို့မရနော်အရေးကြီးတာကတော့ဒစိတ်တုံးထုထားတဲ့တောမောရုံးမှာဒစိတ်တုံးထုထားတဲ့ bio ဆိုတဲ့စာရွက်ကလေးကအရေးကြီးဆုံးပဲနော်ဓာတ်ပုံလေးရိုက်ထားပြီးလို့ရှိရင်ကျွန်တော်တို့စာရွက် document scanner လေးတွေရှိတယ်နော် iPhone သုံးတဲ့သူပဲဖြစ်ဖြစ် Android phone သုံးတဲ့သူပဲဖြစ်ဖြစ်နော်
PDF เนาะ file scanner လေးတွေရှိတယ်เนาะ document scanner လေးတွေရှိတယ် software လေးတွေ download ဆွဲကိုဖုန်းထဲမှာစောင့်ထားလက်ပွေနှိပ်ပြီးဝေသားပြန်ထွက်လာလို့ရှိရင်အခုလက်ပွေနှိပ်စာရွက်လေးပေးထားနော်နောက်ပြီးရင်ပြန်ပေးမယ်နော်အဲ့တဘောကအဲ့လိုမျိုးလေးဆိုရင်ကိုက okay ရတယ်အခုကျွန်တော်တော့ scan လေးဖတ်ခွင့်ခဏပြုဓာတ်ပုံလေးရိုက်ခွင့်ခဏပြုသိမ်းထားလိုက်အဲ့ဒါမျိုးကိုပြောချင်တာဖြစ်ပါတယ်နော်အဲ့တော့စာရွက်သိမ်းရတဲ့အကြောင်းရင်းကဘာလို့သိမ်းလဲဆိုတော့ passport သူတို့စီမှာမလုပ်မှာဆိုလို့တချို့စာအုပ်မရှိတဲ့သူတွေကဒီလက်ပွေနှိပ်တဲ့စာအုပ်စာရွက်နဲ့စာအုပ်လုပ်တဲ့အခါကြလို့ရှင်ပေးရတာဟို CI လုပ်တဲ့အခါပြီးရင်စာအုပ်ထဲမှာဗီဇာထည့်တဲ့အခါကြလို့ရှင်လေအဲ့ဒီစာရွက်လေးနဲ့ပါမှဗီဇာထုပေးတာဘာလို့ဆိုတော့တောမောရုံးမှာလက်ပွေနှိပ်ပြီးကြောင်းနော်ဗီဇာတုံးထုပေးတဲ့တောမောမှာတစ်ခါသွားပြတဲ့အခါကျရင်သူတို့အဲ့ဒါနဲ့တိုက်စစ်ကြည့်ပြီးတော့မှโอเคရော့ဗီဇာဆိုပြီးပေးတာနော်ချုပ်ကွက်ပေါ့ဗျာโอเคအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဗီဒီယိုလေးကတော့ကျွန်တော်အေးစစ်စစ်လေးစိတ်ပြင်းလေးပြောပြထားတာဖြစ်တဲ့အတွက်အမှားတွေတော့သိပါမယ်မထင်ပါဘူးပါခဲ့လို့ရှိရင်လည်း sorry ပါပဲပေါ့အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ကျွန်တော်ရဲ့အမြင်ကျွန်တော်ရဲ့အတွေ့ပေါ့ဗျာအားလုံးကောင်းစီခြင်းနဲ့စိတ်နဲ့ပြောပြတာဖြစ်ပါတယ်အဓိကတော့ကျွန်တော်ရွှေပြောင်းလို့သမားအခွင့်အရေးတိုးတက်ဖို့အတွက်ကျွန်တော်ရွှေပြောင်းလို့သမားတွေရပိုင်ခွင့်နော်လောက်ကန်ခွင့်လန်းတွေတိုးတက်အောင်မြင်ဖို့အတွက်ရပိုင်ခွင့်တွေရရှိဖို့အတွက်အသိဉာဏ်ပေးဘိုးတုတ္တပေးတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ် like and share လေးလုပ်သွားလို့ရပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ခဲ့လို့ရပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးပဲမင်္ဂလာပါ